ဒီကြောင်းစားတွေတော်လန်ရေးကိုနိုင်မယ်ဆိုပြီးတော့လိန်ပြီးလို့ရှိရင်လိုင်းပေါ်မှာဆယ်ကြီးတက်လို့ပြီးလို့ရှိရင်နိုင်ငံရေးအကြောင်းလဲနားမလဲတော်လန်ရေးအကြောင်းလဲနားမလဲပြည်သူကိုလိန်စားအလူငွေဒေါ်လာနဲ့ချီပြီးလို့တကြဟိုကမ်ပိန်းလို့ဒီကမ်ပိန်းလို့ထိုင်းနိုင်ငံရဲ့အလုပ်သမားတွေရဲ့လာစင်ကြေးတွေယူစောက်ချက်မရှိဘူးလားနင်တို့အခုပြောနေတာဘာဖြစ်တယ်တော်လန်ရေးကိုဗါလဲထောက်ဖို့ဘာဖြစ်တယ်လိုက်ပြီးတော့ဗလဲဒုက္ခပေးနေတော့ဒီပန်ဆယ်လိုအဲတော်လန်ရေးကိုရံမွေချတာကိုရက်ကမယ်လင်းလင်းချစ်သူကရက်ကမယ်ဆိုတော်လန်ရေးဘယ်လိုဖြစ်သွားမလဲစပတ်မရက်ဖက်နဲ့ညတို့ဆက်လို့ညတိုက်မယ်ပြီးအောင်နိုင်အောင်တိုက်ပေးမလားဒီ60တွင်းမှာညနိုင်အောင်တိုက်ပေးမလားဟဖေလုံးမသာကိုစီနေရဘယ်နေရာမှာရေးပါရရောက်လဲထိုင်းနိုင်ငံကနေပြီးတော့ဖုန်းတစ်လုံးနဲ့ကွန်ပျူတာတစ်လုံးနဲ့အော်ပြီးလို့ရှိရင်ဟိုသူပတ်စံဒီလူပတ်စံအောင်လည်းကောက်နေပြီးလို့ရှိရင်လည်းပြည့်နေဆောက်ကြောထူတော့မယ်ဒီမှာကြည့်ပါအောင်ဘလို့ဖြစ်နေရတော့မှအလူကန်သမားတွေကမရက်နိုင်အောင်သူ့ကိုလှူနေရစောက်တင်ကြီးတယ်စမှမရှိဘူးငါပြည့်နေမဲ့0မိုင်တော့ဘက်ကနေနေဝယ်စီးနေရမဟုတ်လားနင်အလူကန်မခံခင်တော့ဘဝနဲ့အလူခံပြီးရဲ့ဘဝနဲ့နစ်ဆောက်ဘဝတော့ငါမသိပါဘူးနစ်ဆောက်ဘဝဘယ်ဘဝလာလဲတော့ငါမသိဘူးအေးနော်ငါပြောလိုက်မယ်တော်လန်ရေးဘလောက်ခက်ခဲနေလဲဆိုတာငါတို့တွေကမိသားစုတစ်ဘဝလုံးပေးဆက်ခဲ့ရလို့ငါတို့ကသိတာတော်လန်ရေးကနှစ်90ကြာခဲ့ပြီနင်တို့ပါဒီຫນွေဦးတော်လန်ရေးပေါ်လာကမှလာပြီးလို့ရှိရင်ပထမတော့ကိုမိုက်ကယ်မှာတစ်စင်လေးရှိရောက်တာနင်3နှစ်အတွင်းမှာထလောက်ပြီးတော့နင်ကဆောက်ဖင်ကောင်းကျဲတဲ့စကားတွေကိုလာပြောနေနင်ကတခိုးချင်းကာကွယ်တဲ့စကားတွေလာပြောနေတယ်ပြည်သူဘက်ကမနာတဲ့အပြင်ကိုနင်ကထောက်ဖို့ဘက်ကဟိုဗလဲလိန်စားထောက်ဖို့ဘက်ကနာနေတယ်နင်နာနေတဲ့ကောင်တွေကဘယ်နိုင်ငံမှာဝင်ဆက်လဲဘယ်နိုင်ငံအစည်းအဝေးကိုတက်နိုင်ရလဲနိုင်ငံရေးသမားဘယ်နှယောက်ပါလဲလင်းလင်းရနိုင်ငံရေးသမားလားချစ်သူဝေနိုင်ငံရေးသမားလားပန်ဆယ်လိုကနိုင်ငံရေးသမားလားစောက်ကလင်ကကြီးအုပ်စုတွေကိုလိုက်ပြီးတော့ခေါ်ထောက်ခံပြီးလို့ရှိရင် तू ကဟို line water တက်ပြီးလို့ရှိရင်နာမည်ကောင်းလို့ချင်းဖဲဟိုမှာဗာလဲထွန်းမြတ်နိုင်တဲ့ဗာလဲကိုထင်းချင်းနဲ့ရိုက်သဘုံပြလဲနေပတ်ဆိုင်ရှာဖို့တော့နေအကွက်ရှာပြီးနေတက်ပြန်ပြီဟိုထွန်းမြတ်နိုင်အင်တာဗျူးလဲနေအပေါ်တက်ပြန်ပြီနေရနိုင်ငံဒီမြန်မာပြည်ရဲ့နိုင်ငံကြီးကြောင့်နေရဘယ်လောက်နားလဲနေရဘယ်မိသားစုပေါက်ခွားလို့စောက်ပေဒီပေစုပ်လမ်းပေးရတယ်လာတဲ့ကောင်တောင်စားငါတို့ကတပြောတစ်ဆွေလုံးနိုင်ငံရေးသမားတွေတော်လန်ရေးသမားတွေနှစ်90ကြာခဲ့ပြီနင်တို့စောက်အလိန်ညာတွေကိုလေစလုပ်ထရတယ်အခုချိန်ကြီးနားကြပင်းကအောင်နားထောင်နေရတယ်ဒီတခုမှအမှန်ကန်မပါဘူးနောက်ပြီးနင်တို့သတင်းကိုလှုပ်ရှားပြီးကြံဖန်ပြီးလော်ပြီးလောက်တာဘာသတင်းလဲမနေ့ကတော့ဘာလဲဟိုဘာလဲသစင်ဦးရဲ့ကောင်လေးကိုဖမ်းတာလေအဲ့လာတွေကနင်တို့ပါလဲဘာတွေဝမ်းမြောက်ဝမ်းသာစရာပါအောင်လေပြည်သူအတွက်နင်တို့ PDF အောက်တန်းစားတွေကလောက်တဲ့လောက်တွေလေအဲ့လာတွေPDF အောက်တန်းစားတာထောက်ဖို့အောက်တန်းစားတွေPDF ထက်မှဆိုလဲအောက်ခါလဲပါလဲတခိုးတွေဂျဘိုးတွေမရင်းကောင်းတွေကပိုင်းလိုက်တွေစေးသမားတွေနင်တို့ထောက်ဖို့လုပ်တဲ့ဟာတွေကလည်းဗမာလဲနိုင်ငံရေးသမားတရားမှမပါဘူးထောက်ဖို့လုပ်နေရနိုင်ငံရေးသမားတရားမှမရှိဘူးတော်လိုင်းသမားတရားမှမရှိဘူးနင်တို့စောက်ကြောင်းမပြောချင်လို့ကြည်နေရနင်တို့ဘယ်လိုကနေလို့မရဘူးပြောချင်လို့ကြည်ဒုက္ခခံပြီးတော့ကြည်တယ်ဒုက္ခခံပြီးတော့နားထောင်တယ်အိုးစောက်ပိုတွေပြောနေတာစောက်ပိုတွေပြောနေတာအခုချိန်ကြီးတော်လိုင်းရေးလိုက်လို့ရှိရင်တော်လိုင်းရေးဘယ်လိုဖြစ်သွားလဲညတာတော့ဆောင်းချုံလုံနေသေးတယ်ထပ်ပြီးအလူခံချိန်လို့တော်လိုင်းရှုံးတာနင်မသိဘူးလားကိုမေကိုလို့ရဲ့ရက်60ပဲကျန်တော့လေနင်နိုင်အောင်တိုက်ပေးမှလားဖေလို့မှသာကိုမေကိုလို့နင်ကဘယ်နေရာမှာအရာရောက်လဲနင်ကဘယ်အဖွဲ့အစည်းမှာပါတယ်လဲပြောသမားအောင်ငါ့ကိုနင်က NUG မှာပါလား CRPH မှာပါသလားကိုမေကိုလို့ပြည်သူအခုချိန်ကြီးစကားအမှန်မပြောဘူးမဟုတ်ကတွေကိုလေလိုင်းမော်လွှင့်ပြီးလို့ရှိရင်ဂုံယူဝင်ကြွားစာနဲ့ငါပြဆဲပြလိုက်မယ်ဒီမင်းအောင်လိုက်ဖာတမတာတို့မအေလို့တို့အဲ့ဒါလည်းပဲနေမဆန်ရှာနေရမလားပြည်သူကအဲ့လောက်သဘောကျကြီးပေးနေရနောက်ဒေါအောင်ဆန်းစုကြည်ကြောင်နေဘယ်လောက်သိလဲ NLD တော့ဘယ်နေ့မှတီထောင်မှမသိ NLD ပါတီကဘယ်သူကဖွဲ့ပြီးတော့ဥဆောက်ပါတီမှမသိဒေါအောင်ဆန်းစုကြည်9နှစ်အုပ်ချုပ်သွားလို့နေတို့အခုနေတို့ပြောနေတယ်ကျွန်တော်အာမခံပြီးနေတို့ထောက်ပံ့နေတဲ့ဒီတောင်းစားဒီကိုမေကိုလုံးနဲ့ဖေလုံးမတတိုက်မှွေသွားလို့မြန်မာပြည်အခုပြတ်သွားပြီးအာဏာကျန်သိမ်းပြီးသွားပြီအဲ့ဒါလည်းစောက်မှမရှိဘူးဘာစကားကြီးပြောနေတာနိုင်ငံရေးကြောင်းနောက်နဲ့တော်လိုင်းကြောင်းနားမလဲနဲ့စပ်ပတ်စကားပြောတယ်ဖေလို့မှတာကိုမီကိုလို့